အငင်းပွားမှုတွေဖြစ်ခဲ့ရတဲ့လူကြီးမင်းဖုန်းဆိုင်ရဲ့ Samsung Galaxy Mini ဖုန်းအထူးလျှော့ဈေးနဲ့မဲနိုင်ရောင်းချတဲ့အခမ်းအနားကိုစာနယ်ဇင်းတွေရဲ့ရှေ့မှောက်မှာပဲနိုဝင်ဘာ12ရက်နေ့ကကျင်းပခဲ့ပါတယ်။ချိုးတင်ကြော်ညာထားတဲ့နိုဝင်ဘာ3ရက်နေ့မှာရန်ကုန်မြို့ကဆိုင်ခွဲ9ခုစလုံးပိတ်ချလိုက်ပြီးအစီအစဉ်တွေရပ်ဆိုင်းလိုက်တာကြောင့်ဒေါသထွက်နေတဲ့လူအုပ်ကြီးကဆိုင်ခွဲတွေကိုတိုက်ခိုက်ခဲ့ပါတယ်။ပါရမီ၊ဇဝနာ၊မြောက်ကလာ၊တာကီတာ၊ဘရင်နောင်ဖောက်ကန်ဆိုင်ခွဲတွေအတွက်10လုံးစီနဲ့လတာဆိုင်ခွဲအတွက်အလုံး20စုစုပေါင်း Samsung Galaxy Mini ဖုန်းအလုံး80ကိုမဲနိုင်ပြီးရောင်းချခဲ့ပါတယ်။ဒီလဇန်တုန်းကအစီအစဉ်ရက်ဆိုင်ခဲ့ရတဲ့အတွက်ဝယ်ယူသူတွေကိုလူကြီးမင်းဖုန်းဆိုင်ကတောင်းပန်ခဲ့ပြီးစီမံခန့်ခွဲမှုညံ့ဖြင့်လို့ဆိုးရွားတဲ့အကျိုးဆက်တွေကိုခံခဲ့ရတယ်ဆိုတာကိုဝန်ခံခဲ့ပါတယ်။ကူပွန်နဲ့မဲဖောက်ပြီးတစ်လုံးကိုအထူးလျှော့စေ7,000နဲ့ပြန်လည်ရောင်းချပေးတဲ့အခမ်းအနားကိုလူကြီးမင်းဆိုင်ခွဲတွေမှာပြုလုပ်ခဲ့တာမဟုတ်ပဲအရာရဟိုတယ်မှာကျင်းပခဲ့တာဖြစ်ပါတယ်။ဟိုကျွန်တော်တို့ကတော့အဓိကဒီရှိတစ်ခေါက်ကဖြစ်ခဲ့တဲ့ကိစ္စပေါ်မှာလည်း customer တွေအကုန်လုံးကိုတကယ်ပေးခြင်းနေတာပေါ့နော်။အခြေအနေကြောင့်ကျွန်တော်တို့ဘက်ကလည်းဒီပုံပေါ်ကမလုပ်ပေးလိုက်ရအောင်စီစဉ်ချက်ဆိုင်လိုက်ရပါတယ်။အဲ့အတွက်လည်းကျွန်တော်တို့ဘက်ကအမျိုးမျိုးတောင်းပန်စာကျွန်တော်တို့ဘက်ကလည်းဒါ customer တွေအကုန်လုံးကိုတည်အောင်လည်းကျင်းရတယ်။အခုဆိုလည်းကျွန်တော်တို့ဘာလဲပြောပြောအခုကျွန်တော်တို့ပေးမယ်လို့ပြောထားတယ်။ကျွန်တော်တို့ရဲ့ခရီးသားကျွန်တော်တို့ကတကယ်ပေးခြင်းနဲ့ဆန္ဒအရကျွန်တော်တို့အခုဆိုလည်းဟိုတကယ်ရအောင်ကျွန်တော်တို့လိုက်လုပ်ပေးရအောင်။အခုလုပ်တဲ့အခါမှာကျွန်တော်တို့အခုဆိုမဲ9,000ကျော်ဒီကျွန်တော်တို့ရတယ်။အဲ့ဒီကနေကျွန်တော်တို့ customer ကန်တို့ရှင်ရောက်ဖြစ်စေတော့ကျွန်တော်တို့မဲထပ်ရွေးချယ်ပေးရတယ်ပေါ့နော်။ကျွန်တော်တို့ရဲ့တကယ်လုပ်ပေးခြင်းနဲ့ဆန္ဒကျွန်တော်တို့ဒီဖြစ်မြောက်လုပ်ပေးနေတဲ့အတွက် customer တွေလက်ထဲကိုတကယ်ရအောင်ထည့်ပေးနေတဲ့အတွက်ကျွန်တော်တို့မိသားလူချင်းမိမိသားစုနေနဲ့အရင်လဲဝမ်းလဲဝမ်းမြောက်ပါတယ်တကယ်လဲဝမ်းသာပီတိဖြစ်ပြီးပါတယ်အခုလိုလဲနောက်တစ်ခါထပ်ပြီးတော့ဟိုလုပ်တဲ့အချိန်မှာကျွန်တော်တို့အေးအေးချမ်းချမ်းနဲ့အကုန်လုံးကဝမ်းပြီးတော့ကျွန်တော်စီကိုပြန်လာကြတယ်ဟို customer တွေအကုန်လုံးကိုလာပြီးတော့ဖြည့်ကြတယ်ပေါ့နော်အဲ့တို့လဲကျွန်တော်တို့ဘက်ကတကယ်ပြန်လာပြီးတော့ထည့်တဲ့ customer တွေအကုန်လုံးကျွန်တော်လူချင်းမိရဲ့ customer တွေအကုန်လုံးပေါ့နော်ကျွန်တော်တို့ရန်ကျေးဇူးတင်နေတော့ပြောခြင်းပါကျွန်တော်တို့ဒီနောက်ပိုင်း promotion အစီအစဉ်ဆိုတော့ကျွန်တော်တို့ပြောဖို့တော့လည်းလေးခတ်ပါအောင်ပါခင်ဗျာဟုတ်ပါ